အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ reorder question တစ်ခုကိုအတူတူပြန်ပြီးမှ practice လုပ်ကြည့်ကြရအောင် step number 1 skimming and scanning skim and scan လုပ်လိုက်တဲ့အခါမှာ newness railroad rails tunnel fungus neck newness ဆိုတော့ glass glowworm ဒါတွေကိုကြည့်ချင်းအဖြစ်ဒီစာပိုင်းဒီ newness railroad အကြောင်းဖြစ်ရမယ်Step number 2 topic sentence ကိုရှာမယ် topic sentence ကိုရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် Newness Railroad was closed in 1932 သိပ်မသေးချာသေးဘူးခဏလေးထပ်ထားမယ် The rails will pull out of 60-meter tunnel which has been bored through ဒီစာကြောင်းဒီအသေးစိတ် general မဟုတ်ပဲနဲ့ပေါ့နော်အသေးစိတ်ရှင်းပြထားတာဖြစ်တဲ့အတွက်ကြောင့်မလို့သိချာတယ်ဒါ topic sentence မဖြစ်နိုင်ဘူး topic sentence ဒီပုံမှန်အားဖြင့် general information ကိုပေးတာမလို့ဒီစာကြောင်းဒီ topic sentence မဖြစ်နိုင်ဘူး found in massive numbers in caves the fungus neck larvae cling to the rocky walls of ဒါလည်းပဲ topic sentence မဖြစ်နိုင်ဘူးပေါ့နော်ရှင်းပြထားတယ်ဒီထဲမှာဘယ်ဥစ္စာဒီဘယ်လိုမျိုးတွေ့ကတ်တယ်ဘယ်လိုမျိုးပေါ့နော်ဆိုတာမျိုးတွေရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီလေ topic sentence မဖြစ်နိုင်ဘူး For newness that mean becoming home to thousands and thousands of glowworms ဆိုတော့တေချာသေးဘူးဖြစ်ရင်လည်းဖြစ်နိုင်တယ်ဒါ topic sentence The glowworm is a catch-all name for the bioluminescent larvae of various species ဆိုတော့ဒါလည်းပဲတစ်ခုခုကိုရှင်းပြထားတာပေါ့နော် specifically ရှင်းပြထားတာမလို့ဒါဒီ topic sentence ဖြစ်နိုင်ဘူးဆိုတော့ဒီနှစ်ခုထဲကတစ်ခုဒီ topic sentence ဖြစ်လောက်တယ် Newness railroad was closed for newness that mean becoming home to thousands and thousands of glowworms ဆိုတော့သူ့ကိုဖတ်ကြည့်လိုက်တဲ့အခါမှာဒါဒီ railroad ကိုပေါ့နော် railway line ကိုပိတ်လိုက်တယ်ဒီမှာ1932မှာပိတ်လိုက်တယ်ဒီဟာကြတော့ဒီ newness ဆိုတဲ့ railway ဒီ railway line ဒီပေါ့နော် glowworms တွေရဲ့ထောင်ပေါင်းများစွာသော glowworms တွေရဲ့အိမ်ဖြစ်လာတယ်ဆိုတော့စဉ်းစားကြည့်လိုက်လို့ရှိရင်မီးထားတန်လန်းကိုဖွင့်ထားလို့ရှိရင်တော့ဒါဒီအကောင်တွေပေါ့နော်ဒီ worm ဆိုတော့ဘာလဲ worm ဆိုတော့ဟိုတီကောင်လားအဲ့လိုမျိုးတွေရဲ့အိမ်ဖြစ်လာတယ်ဆိုတာပိတ်လိုက်မှပဲဖြစ်လာမှာတွာလာနေတယ်ဆိုရင်ဒီအကောင်တွေရဲ့အိမ်ဖြစ်လာနိုင်စရာအကြောင်းမရှိဘူးဆိုတော့သူ့ကို topic sentence အနေနဲ့ယူလိုက်မယ်ဒါပြီးရင်သူရဲ့အတွဲဖြစ်နိုင်တယ်ဒါမဲ့လည်းမတိချဘူးဖတ်ကြည့်မယ်ပေါ့နော်ဖတ်ကြည့်မယ်ဆိုတော့သူ့ရဲ့အတွဲကိုရှာမယ် The rails will pull out ဆိုတော့ဒါကတန်လန်းအကြောင်းကိုပြောတာဖြစ်သွားပြီဒီမှာကြတော့glowworms တွေကိုပြောတာဖြစ်သွားပြီဆိုတော့တန်လန်းအကြောင်းဆိုတော့ဒီမှာလဲ railroad ဒီမှာလဲ rail ဆိုတော့သူတို့နှစ်ခုဒီ matching words အနေနဲ့အတွဲဖြစ်နိုင်တော့တယ်ပေါ့ဒါမဲ့ပြန်ဖတ်ကြည့်ကြမယ် The rails will pull out of the 60-meter tunnel which had been bored through the sandstone in the Burmese National Park and the tunnel was left to its own devices railroad ကိုရှင်းပြထားတာပေါ့နော်ဘယ်လိုမျိုးဆိုတာရှင်းပြထားတယ်ဆိုတော့ဟုတ်တယ်သူတို့ညအတွဲဖြစ်နိုင်တယ်ဒီမှာဆိုတော့ for newness become glowworm railroad ပိတ်လိုက်ပြီးတဲ့အခါမှာထောင်ပေါင်းများစွာသော worms တွေရဲ့အိမ်ဖြစ်လာတယ်ဆိုတော့ဟုတ်ပြီဒီလိုအတွဲဖြစ်မယ်ဆိုတော့သူ့ရဲ့အတွဲကိုရှာမယ် glowworms ဒီမှာလဲ glowworms ဆိုတော့ matching subject object approach ကိုသုံးပြီးမှဒီစာကြောင်းမှာ glowworms ဒီနောက်ဆုံး object ဒါပေမဲ့ဒီစာကြောင်းမှာ glowworms ဒီ subject ဆိုတော့ subject object approach နဲ့ဆိုရင်ဒီနှစ်ခုဒီအတွဲဖြစ်နိုင်တယ် The glowworm is a catch-all name ဟုတ်တယ်သူကပြန်ပြီးမှပြောပြထားတာပေါ့နော်ဆိုတော့သူတို့နှစ်ခုဒီအတွဲဖြစ်နိုင်တယ်ဆိုတော့နောက်ဆုံးဒီတစ်ခုကျန်တယ်ဒီမှာဒါပေမဲ့ဖတ်ကြည့်ကြမယ် A type of fungus neck found in massive numbers in caves the fungus neck ဆိုတော့ဒါလည်းဒီလိုပဲ subject object matching subject object approach နဲ့ fungus neck object subject okay ဆိုတော့အားလုံးကို reorder လုပ်ပြီးသွားပြီဆိုတော့အဖြေကိုစစ်ကြည့်မယ်
Yes ဆိုတော့ဒီစာပိုက်မှာ subject object approach နဲ့သုံးပြီးတော့ reorder ကိုဖြည့်ဆိုပြထားတာဖြစ်ပါတယ်အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ရှင်